ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်ဝါသနာအရရိုက်ထားတဲ့ဗီဒီယိုလေးပါပစ္စည်းလေးတစ်ခုဝယ်ထားတယ်ဘာလဲဆိုတော့ तू ကအယူတွေကိုတစားချင်းစီဆက်မှာပါပစ္စည်းမှာတော့ဘူးကိုကောင်းတာလေးယူထည့်ပေးဖို့ပြောလာတာကို delivery သမားလက်ချက်မီဟွာနဲ့ကျွဲဘူးကနည်းနည်းရွယ်နေဒီစာရွက်လေးကတော့ तू ပေးထားတဲ့ instruction လေးပေါ့ဘူးထဲမှာကစိတ်ချရတဲ့ဘူးနဲ့စုတ်တန်လေးပါပါတယ်ကျွန်တော်လုတ်လိုက်တာမောက်ချသွားလို့ဒီဗီဒီယိုထဲမှာတော့မထည့်ပြတော့ပါဘူးဝယ်တော့ကတော့လွယ်မယ်လို့ထင်တာဒါပေမဲ့ကိုယ်တိုင်ဆက်ကြည့်လိုက်တော့နည်းနည်းတော့တိုင်ပတ်သွားပါတယ်ဒါလေးကတော့ပထမအဦးဆုံးဆက်လို့ပြီးသွားတဲ့အယိုးရဲ့ဥကောင်းပိုင်းလေးပါလာတော့လာပါတယ်ဆက်လို့ပြီးသွားပါပြီခင်ဗျာဝယ်လိုက်တော့အကောင်ကတင်းမိချင်တာဆက်ကြည့်လိုက်တော့မှတော်တော်လေးတော့ကြီးပါတယ်ဗီဒီယိုလေးကတော့ဒါပါပဲဆက်လို့လည်းပြီးသွားပြီရိုက်လို့လည်းပြီးသွားပြီဆိုတော့ဒီလောက်ပါပဲဆက်လို့ပြီးသွားပါပြီခင်ဗျာ